ဟုတ်အခုရေနာစာကတော့ပိတ်ထားတော့ပေါ့နော်ဒါကျွန်တော်တို့ဒီ match လာ20ရက်နောက်ပိုင်းတွေကနေပိတ်ထားတာအခုချိန်ထိပဲဆိုတော့ဟိုရေနာစာကတော့လောလောဆယ်တော့ဘာမှလုပ်လို့မရသေးဘူးဒါပေမဲ့ယင်းနီးရဲ့မိတ်ဆွေတွေပေါ့နော်ယင်းနီးရဲ့မိတ်ဆွေတွေဒါကျွန်တော်တို့ရောင်းပေးနေကြ customer ရှိရဲအဲသူတို့ကြောက်ဒီပိုင်းကြည့်နေတဲ့အခါမှာတော့အဲဟိုတူးချင်းစီပေါ့နော်အမျိုးသားအနေနဲ့အိမ်ထဲရောက်လိုက်ပြပေးရလေးရောရှိရပေါ့နော်ဒါဆိုကျွန်တော်တို့ point out လုပ်တဲ့အခါကျတော့အဲ့လိုလေးရောလုပ်ပေးရ service အနေနဲ့ပေါ့နောက်ပြီးတော့ကျွန်တော်တို့ဒီကြောက်မြတ်လုပ်ငန်းအပြင်နောက်ထပ်ဒီစားတောက်ကုန်လုပ်ငန်းလေးတစ်ခုလည်းလုပ်နေရပေါ့နော်အားလေးကတော့အပြူကြီးစားတောက်ကုန်ဆိုပြီးတော့ product လေးထုတ်နေရဲ့အဲ့အားလေးကအခုချိန်မှာတော့ညီမတို့ဒီတက်တက်ရှင်းရှင်းနဲ့ဟို safe ဖြစ်အောင် delivery လဲကိုယ်တိုင်ပဲပေါ့နော်တရားလုပ်ပေးနေပါတယ်ဟုတ်ဟုတ်ရန်နာဆိုင်ဝင်နေနေတော့နားထားပေါ့နောက်ဆွေးနွေးမျိုးဆက်ထဲကပဲဒါကိုအချင်းချင်းပဲဆိုတော့ရမ်းရောဟိုမှာဖြစ်ဖို့ပေါ့နော်အဲဒီအမတွေလည်းရန်နာဆိုင်ဝင်နေလည်းအများကြီးမရှိပါဘူးဒါညီမရဲ့နောက်ညီမလေးရဲ့နောက်အမတယောက်ပဲပေါ့နော်၃ယောက်လောက်ပဲထိုင်တာဆိုတော့အများကြီးတော့မရှိတော့ရန်တော့စိတ်မပူပါဘူးအားလုံးကအခုချိန်မှာအိမ်မှာပဲနေပြီးနေပဲပေါ့ဟုတ်ပြီးဘက်ကဝင်နေနေတော့ဒီချိန်မှာ queue site ပြီးဖြစ်နေပါတယ်ပို့ပြီးတော့ဟုတ်ဟုတ်အာလောက်တာတော့မကြသေးဘူးဒီဟိုပါပေါ့ဒီနှစ်ဆန်းမဆလုပ်တာပေါ့နော်နှစ်ဆန်းမဆလုပ်တာဆိုလာပိုင်းပဲရှိသေးတယ်ကျွန်တော်တို့အခုလောလောဆယ်တော့ဒါဟိုအသင့်စားလေးပေါ့နော်ငါ6ကျော်တို့ငါပြီကျော်နောက်အဲ့လိုကျမွားကျော်နောက်ကင်ချီပေါ့အဲအိမ်မှာလုပ်တဲ့အရာတာအတိုင်းပေါ့ပဲဒါအခုလုပ်နေရဆိုတော့အားလေးကတော့အခုချိန်မှာအစပြိုးလို့မရှင်ဟုတ်အဲ delivery ကလည်းကိုယ်တိုင်ပဲပေါ့နော်ကိုယ်တိုင်ဒီအပြိုကြီးကပဲကိုယ်တိုင်ကားနဲ့ပဲလိုက်ပို့ပေးရတယ်။နောက်ပြီးတော့ဒီ delivery ပို့ခင်မှာလည်းစိတ်ချအောင်စိတ်ဖြန္နာတွေ master ပြီးတော့ပို့ပေးရလို့ကအစားပါနော်။ view တစ်ဆိုင်လေးလို့ပြီးပြတဲ့ဝန်ထမ်းတွေဆိုလို့ရှိရင်တရားလေးဒီလက်ကိုခဏခဏဆေးရည် master ပြီးအလုပ်လုပ်တာတွေခဏခဏဟိုဒီအလုပ်လုပ်တဲ့ဝန်ထမ်းတွေကအစားပို့သက်စိတ်ဖြန္နာတွေပါရအစားအရင် queue site ပြီးနေပါတယ်ဟုတ်။အရင်လဲ promotion မလုပ်ရသေးဘူးပေါ့နော်။ဒါညီမတို့စပြီးတော့အခုမှစပြုကစားမှလည်းဒီယောဂဖြစ်သွားတဲ့အတွက်ကြောင့်အများကြီးလဲဒါကိုယ်ရင်မလုပ်ရသေးဘူးပေါ့နော်။ဒါပေမဲ့အခုချိန်မှာလက်လန်းမီတော့တက်နိုင်တဲ့အဆုံးတော့ဒီအားပေးနေတဲ့ customer ရေးအဆင်ပြေအောင်တော့အခုချိန်မှာအများကြီးလုပ်ပေးနေပါတယ်။အဓိကတော့ဒီစားတောက်ကမှအခုလောလောဆယ် project လေးမျိုးထုတ်ထားရပေါ့နော်။ kimchi ရဲ့အဲကြက်မွကြော်ရဲ့နောက်၃မျိုးဆက်ငါ၆ကြော်ရဲ့ရေချိုငါးငါပြီကြော်ရဲ့အဲ့ဒီရဲ့အရှာတာလေးတော့ဒါညီမတို့အိမ်မှာဆိုလို့ရှိရင်ကိုမြတ်အမေမီပေါ့နော်။အမေရဲ့လေအရင်ကောက်နေမိရဲ့ recipe အတိုင်းပဲအခုချိန်မှာလုပ်ထားရဲဆိုတော့ဟိုစားသုံးတဲ့သူတွေလည်းအရင်သဘောကျကြပါတယ်တန်ရှင်းလက်ဆက်မှုအပိုင်းကတော့ညီမတို့ဒီနေ့အချက်မနက်ဈေးသွားပါတော့เนาะအဲ့လိုမျိုးအသားငါးတွေလည်းတန်အောင်သီးရွက်တွေကအစသေးချာလေး juice site နဲ့လုပ်ပေးနေပါတယ်ဟုတ်ဟုတ်ဒါကတော့ကိုမမဟုတ်ဘူးပေါ့เนาะတနိုင်ငံလုံးတစ်ကမ္ဘာလုံးမှာအခုချိန်မှာဟိုစီးပွားရေးနဲ့ပတ်သက်ပြီးတော့ဒါအရင်ဟိုနှောင့်နှီးသွားပြီးအရင်ဟိုပျက်စီးဆုံးရှုံးမှုတွေလည်းအများကြီးပဲပေါ့เนาะဒါပေမဲ့အခုချိန်မှာတက်နိုင်ဆုံးတော့ဟိုဘယ်လိုပြောမလဲဖေးဖေးမမနဲ့ဟိုရှိုင်းမင်းကူကြီးပြီးတော့အခုချိန်မှာလုပ်ငန်းရှင်လေးလည်းလုပ်ပေးနေတာတွေ့ရတဲ့အတွက်လည်းအရင်ဝမ်းသာတယ်။နောက်ဒါညီမတို့ဒါလုပ်ငန်းမကြီးသေးဘူးလုပ်ငန်းအသေးထဲမှာပဲရှိသေးတယ်။ဒါညီမတို့အနေနဲ့ကတော့ဒါပုံမှန်စီးပွားကျသွားတဲ့ဟိုဝင်ဝင်နှဲသွားတဲ့ဆိုတာလည်းပဲရှိပေမဲ့တကယ်လုပ်ငန်းရှင်အကြီးကြီးတွေကုမ္ပဏီအကြီးကြီးဆိုလို့ရှိရင်အများကြီးထိခိုက်နေတာမျိုးရှိရပေါ့နော်။အဲ့အတွက်ကြောင့်လည်းဒါဝန်ထမ်းတွေအနေနဲ့ရောလို့ရှင်ပေါ်မှာအဲဘယ်လိုပြောမလဲအားလုံးဟိုမောင်နှမစိတ်တက်နေလို့ရှိရင်လည်းတာသမီလိုမျိုးပေါ့နော်သဘောထားပြီးတော့ညှိညှိနေနေတိုင်တိုင်မျိုးနဲ့အခုချိန်မှာလုပ်သွားရင်တော့အဆင်ပြေမယ်လို့မျှော်လင့်ပါတယ်ရှင်ဟုတ်ဆိုအရင်ပုံမှန်ချိန်နဲ့ဒီကိုဗစ်ချိန်မှာကျတော့အယောင်းဝယ်ကျတော့ပါလာပေါ့ဘယ်လိုမျိုးပြောင်းလဲသွားတာမျိုးရှိလဲဘာလဲရောင်းရတော့ပါတော့မှာပါဆိုတော့ဘာမှမလုပ်လို့မရတာဒီချိန်ကတော့ဒါအိမ်ထဲမှာပဲနေပြီးတော့ပဲလုပ်နေရတဲ့ကာလဖြစ်တဲ့အတွက်ကိုလုံးချင်တယ်လို့လုပ်ခွင့်မရှိဘူးပေါ့နော်အဲအဲ့အတွက်ကြောင့်အတက်နိုင်ဆုံးတော့ဒီချိန်မှာထိနေရပေါ့နော်ဟိုထွက်ငွေနဲ့ဝင်ငွေနေလဲကိုထိနေရဆိုတော့ဒီအပြူကြီးဘက်ကပဲအခုချိန်မှာတော့ဆိုတော့ဒီစားတောက်ကုန်လုပ်ငန်းလေးရပဲလဲပတ်နေရတယ်ဒီပဲကြောက်မြတ်လုပ်ငန်းတော့နည်းနည်းရှက်ထားသလိုဖြစ်နေရမှာဟုတ်အာအမှုပညာကတော့ဒါရှိလာအိမ်အောင်ကြပြီးရလဲနည်းနည်းလေးဆက်ပြတ်သွားတယ်ပေါ့နော်အရင်လည်းမလုပ်ဖြစ်ဘူးကိုဒီဘက်စီးပွားရေးကလည်းကိုဘာမှမသိသေးတဲ့အတွက်စာပေလေးလာနေစေဆိုတော့ဒီဘက်ကိုဦးစားပေးပြီလို့ဖြစ်နေတယ်ဒါပေမဲ့ကိုကဝါသနာပါရဲ့အတွက်ဒီအစိုးပိုင်းကတော့တစ်လုံးလုပ်သွားလို့ရတယ်ကိုအတန်ရှိနေသည်ဖြင့်ကိုစူးချင်းနေသည်ဖြင့်ပြည့်သက်ရှိသည်ဖြစ်စေမရှိသည်ဖြစ်စေကိုချစ်တဲ့သူတွေတို့တော့လုပ်ပေးသွားအောင်ပါပဲအဲအဲ့အတွက်ကြောင့်တော့အခုချိန်မှာနှောင့်နှေးနေပြီမဲ့ရွှေလာတာဒီပုံမှန်ဝါသနာအပြည့်ပါရဲ့အတွက်အချိန်ရရသူတွေတော့လုပ်သွားဖို့လေးရှိပါတယ်ဟုတ်အဲသူကအဲ့လိုမျိုးဘာမှဟိုကန့်သက်ချက်ချက်မှုမရှိဘူးပေါ့နော်သူအနေနဲ့ကတော့ဒါရွှေလာရဲ့သဘောအတိုင်းပဲပေါ့ရွှေလာစိတ်ကြိုက်ပေါ့ဟိုဟာဒီအလုပ်ကိုလုပ်ချင်လဲလုပ်ဒီဘက်စီးပွားရေးဘယ်စောင့်ချပြီးလုပ်ချင်လဲလုပ်ဒါပေမဲ့ तू ကအမှုပညာလုပ်တာအားပေးရဲ့အဲလုပ်စီခြင်းတည်းရဲ့အဲ့လိုလုံးဝရည်တည်ပြည့်ဖြစ်လိုက်တာမျိုးလဲ तू ကဟိုမဖြစ်စေခြင်းပေါ့နော်ရွှေလာကလုပ်စီခြင်းနဲ့အချိန်ရရလို့သူဆိုလို့ရှိရင်အိမ်မှာတော့အမြဲအလှပြင်ပြီးဓာတ်ပုံရိုက်ခိုင်းနေတာ तू ကိုကမရိုက်ချင်တာမှ तू ကမရအောင်မိမရဲ့လာပါအလှလေးပြင်ပြီးဓာတ်ပုံလေးကိုရိုက်ပြီးတင်မှာအဲ့လိုမျိုး तू အမြဲအားပေးရဆိုတော့ तू ကတော့ရွှေလာဘာလို့လို့အမြဲနဲ့အားပေးရသူတယောက်ပါဟုတ်ကစတလာကိုအခုချိန်ထိပေါ့နော်အမှုပညာရေးများအမှုပညာအလုပ်တွေအများကြီးမလုပ်ရင်တောင်မှချစ်ပေးနေတဲ့သူတွေရှိသလိုအဲရွှေလာမိသားစုလေးကိုဒါချစ်ပေးနေပြည်သက်တွေလည်းကျေးဇူးအများကြီးတင်ပါတယ်အခုချိန်မှာဒါဒီယောဂကြီးကိုဒါတနိုင်ငံလုံးအတူတူတိုက်ဖြတ်မှာပဲပျောက်မှာပေါ့နော်အဲ့အတွက်ကြောင့်တနိုင်ငံဆုံးမိမိကိုယ်ကိုကာကွယ်ခြင်းနဲ့ဒီယောဂကြီးကိုတိုက်ဖြတ်နိုင်အောင်အားလုံးတစုတစီရဲ့ပါဝင်ပြီးပါလို့ပြောချင်ပါတယ်အဓိကတော့ပြင်သွားလို့ရှိရင်လည်း mask
ကိုတိချတက်ပြီးပါဟိုလက်ကိုခဏခဏဆေးပြီးပါအိမ်ပြန်ရောက်လည်းကိုဝေးလာတဲ့ဝေးစားရရင်ဆုံးဒီမိုချိုးတန့်စင်ပြီးတော့ရှော့ဖုတ်ပေးပါလို့ပြောချင်ပါတယ်အတက်နိုင်ဆုံးမိမိကိုကိုကာကွယ်ပြီးတော့ဒီယောဂကြီးကိုပျောက်ကင်းအောင်ကုသကြဖို့ပြောချင်ပါတယ်ရှင်ဟုတ်